ဒီနေ့ကျွန်တော်တို့ပြောပြချင်တာကတော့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 ဒီနေ့ကျွန်တော်တို့ပြောပြချင
ကောင်းစဉ်နဲ့အညီပြည်ပြည်စွာရေးဆွဲနိုင်ခြင်းနိုင်ဖက်ညီတော်အရာကိုရွေးချယ်နိုင်ခြင်းအကြီးရတ္တကိုပေါ်လွင်အားရွေးဆွဲနိုင်ခြင်းနှင့်တီထွင်ဖန်တီးရေးဆွဲနိုင်ခြင်းနှင့်မြင်ကွင်းကိုပေါ်လွင်အားရေးဆွဲနိုင်ခြင်းတို့လိုအကြအမှတ်ပေးစီးနင်းစီကံများအားပြောကြားပေးခဲ့ပါတယ်။လည်း၍ခြေကံပညာမူလနဲ့ကြောင့်ခုနှစ်ကြားမှာပကြီးပြမဲဝင်ចောင်းသားចောင်းသူဆန်တဲ့ဦးအားခုနှစ်ဆက်
6ရက်နေ့နေ့နေ့ဆန္ဒယူတဲ့ခရံပြည်သူစာကြည့်တိုင်းကွန်မြူနတီစီတာခမ်းမ၌ကျင်းပပေးမည်ဖြစ်ပြီးစုများကိုပထမဒုတိယတတိယနေ့နှစ်သစ်စု2စုစုစုပေါင်းစု5စုနဲ့ပြည်ပွဲဝင်12ဦးအားလက်ဆောင်ပစ္စည်းများပေးရသွားမည်ဖြစ်ကြောင်းသိရပါတယ်ဒီသတင်းကိုပြန်ချရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနသတင်းခရံရုံးကရေးကူးပေးပို့တာဖြစ်ပါတယ်ရှင်